အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာအော်ဒီယိုစတိုးနဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ဆက်လက်ဖတ်ပြနေတဲ့စာအုပ်ကတော့ဆရာဖင်မင်ဘာသာပြန်ဆိုထားတဲ့အောင်မြင်ကြီးပွားရေးကျမ်းဝတ္ထုတစ်ခုဖြစ်တဲ့ဘေဘီလုံမှာအချမ်းသာဆုံးပုဂ္ဂိုလ်ဆိုတဲ့စာအုပ်ရဲ့နောက်ဆုံးအပိုင်းပဲဖြစ်ပါတယ်ခင်ဗျာပထမအဦးဆုံးအနေနဲ့ကျွန်တော်ရဲ့မြန်မာအော်ဒီယိုစတိုး channel လေးကို subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်ခင်ဗျာရှေးခေတ်ဘေဘီလုံနဲ့ဆက်လျင်း၍နိဂုံးစကားတမိုင်းဝင်ရှင်မျိုးတော်ကြီးများထဲတွင်ဘေဘီလုံလောက်လူအများဤအာယုံကိုဆွဲဆောင်ဖန်းစားနိုင်သောမြို့မရှိပေဘေဘီလုံဟုဆိုလိုက်လျင်ပင်ကြွယ်ဝချင်းကြီးကျယ်ခမ်းနားချင်းမြင်တွင်တွင်အာယုံထဲတွင်ရှင်လာသည်ဘေဘီလုံကယတနာရွှေငွေကြောက်တံပတ်များတွင်တကယ်ပိုးကြွယ်ဝခဲ့သောမြို့တစ်မြို့ဖြစ်ချေသည်ကြွယ်ဝသောမြို့တစ်မြို့ဆိုချင်းကြောင်းပတ်ဝန်းကျင်မှာစိမ့်ဆိုသောတောနှင့်တောင်နှင့်ရွှေသွင်းငွေတွင်တတုတွင်တွင်နှင့်ငโกမူလကလေးကပြည့်စုံစွာရှိပါလိမ့်မည်ဟုထင်เสียရှိ၏ထို့သောဘေဘီလုံကထို့တို့မဟုတ်ချေသူသည်တယံဇာတပိုးကြွယ်ဝသူမဟုတ်သူသည်ရှိရာနေရာသည်ယူဖရတီမြစ်နဘေးရှိ၆တွေ့သောမြေပြန့်လွင်ပြင်ဒေသဖြစ်သည်သူမှာတဘာဝတိုးတောင်မရှိမိုးရေမလုံလောက်သဖြင့်ကောက်ပေးသည့်နတ်များကောင်းစွာစိုက်ပျိုးနိုင်ခြင်းမရှိမြေမသူ့ဖို့၍ရရှိသောယတနာခု၍လည်းဆောက်လုပ်ရေးတွင်အသုံးပြုနိုင်သည့်ကြောက်ခြင်းများပြင်မရှိထို့ပြင်ဘေဘီလုံသည်အနီးဝန်းကျင်ရှိမြို့ပြနိုင်ငံသို့အဆင်ပြေပြေတုံးဆွေးနေကြသည့်ကုံစီကူတန်းလက်မကြီးတစ်ခုပေါ်၌ကြားရောက်နေသည်လည်းမဟုတ်ခြုံ၍ပြောရလျင်ဘေဘီလုံသည်တဘာဝ၏မျက်နှာသာပေးခြင်းခံရသောမြို့မဟုတ်ပေထို့သောဘေဘီလုံသည်ရှိစုမဲစုအရင်အမြစ်ကလေးများနှင့်ပင်ကြည်ပွားအောင်စံဆောင်နိုင်ခဲ့၏။အင်းစစ်ဘေဘီလုံကစွမ်းရည်နှင့်စိတ်ဓာတ်ရှိမည်ဆိုလျင်မြည်သူမဆိုအရင်အမြင့်နည်းသည်ဖြစ်စေ၊များသည်ဖြစ်စေကြီးမားသောရေမှန်းချက်ကြီးများထမြောက်အောင်အကောင်အထည်ဖော်နိုင်မည်သာဖြစ်ကြောင်းပြတာလျက်ရှိသည်။အထင်ရှားဆုံးတာတကားတစ်ခုဖြစ်သည်။ဘေဘီလုံမှာရှိသည့်ရှာရှာပပတရားဇာတပစ္စည်းမှန်သည်များသည်အလွယ်တကူထုတ်ယူသုံးစွဲ၍မရ။လူသားဤစွမ်းရည်နှင့်လှုပ်အားအများကြီးစိုက်ထုတ်ပေးမှရ၏ဘေဘီလုံ၏ချမ်းသာကြွယ်ဝမှုမန္တမြသည်လည်းဘေဘီလုံသားတို့၏စွမ်းအားဖြင့်ရရှိထားသည်များချီးဖြစ်၏ဘေဘီလုံမှာတဘာဝအရင်းအမြစ်နှစ်ခုသာရှိသည်မြေနှင့်ရေမြေသည်မြေဩဇာတပြေဝ၏ထို့သောမိုးခေါင်တစ်ဖြစ်ရေဝဝမတောက်ရယူဖရတီမစ်ထဲမှကရေတွေဖောဖောတည်တည်ရှိ၏ထို့သောဒီရေကိုယူသုံးဖို့ခဲ့ဤမြင့်နှင့်အလံဝေးလေရင်ငတ်လေသုံးရမလွယ်သောသို့တဘာဝအရင်အမြင့်တစ်ခုကိုဘေဘီလုံသားတို့အပြည့်အဝအသုံးချခဲ့သည်ဘေဘီလုံသားဆေးမြောင်းအင်ဂျင်နီယာများသည်သူခစ်ကာလကအထူးချွန်အထက်မြတ်ဆုံးပညာတင်များဖြစ်ကြသည်သူတို့တိဆောက်ဖောက်လုပ်ခဲ့သည့်ဆေးသားတမန်သူမြောင်းများကိုယနေ့ခေတ်လူများပြင်အံ့ဩချီးကျူးရဆဲဖြစ်သည်ဒီသားတမန်သူမြောင်းတွေဖြင့်၆တွေ့တော်လွင်ပြင်ဒေတာကိုမြစ်ရေပြေဝအောင်ပေးကတစ်ပင်တီးနံကိုပွင့်လန်းဝေစာစေခဲ့သည်ဘေဘီလုံဤဆေမြောင်းစနစ်ကကပ္ပတမိုင်းတစ်လျှောက်အစိုးဆုံးအင်ဂျင်နီယာဆိုင်ရာစွမ်းဆောင်မှုတရားဖြစ်ခဲ့သည်ဆေရေပေးရေးစနစ်ဖြင့်စိုက်ပျိုးဖြစ်ထွန်းအောင်မြင်သည့်ထိုမြအကျေပြောသောမြေယာမျိုးဒီအရင်ကကပ္ပတွင်မမြင်ဘူးခဲ့ကာအားလျော်စွာဘေဘီလုံဤရှေလျာတော်တမိုင်းတခြားအုပ်စိုးခဲ့သောမြင်းအေခရစ်တို့ကြည်လဲအရေအချင်းပြေဝသူများဖြစ်ခဲ့ကြသည်အခြားတပါတော်မြို့ပြပြည်ရွာများကိုတိုက်ခိုက်သိမ်းပိုက်ခြင်းရင်းတို့၏ဥစ္စာဒနာများအားလူရဲ့ယုံကြည်ခြင်းမျိုးကိုရံဖန်ရံခါမြသာသူတို့ပြုလုပ်ဘူးကြသည်ဘေဘီလုံသားတို့တိုက်ခိုက်ခဲ့သောစစ်ပွဲများသည်များသောအားဖြင့်အနည်းဝန်းကျင်မြို့ပြနိုင်ငံတို့နှင့်ဖြစ်သောစစ်ပွဲများဖြစ်ပြီးအဓိကမှာဘေဘီလုံ၏ကြွေဝလာသောဒနာဥစ္စာကိုအင်းပိုက်လို၍တိုက်ခိုက်လာကြသူများယံမှကာကွယ်ကြရခြင်းသာဖြစ်သည်ဘေဘီလုံ၏ထူးချွန်သောဘုရင်ဧခရစ်တို့တမိုင်းဝင်ထင်ရှားရခြင်းသည်ညာအမျိုးအမြင်ကြီးမားခြင်းတရားများတခြင်းနှင့်စွန်းစွန်းတမန်ဆောင်ရွက်တခြင်းတို့ကြောင့်သာဖြစ်သည်ကပ္ပလူမျိုးတရားတပါးတို့ယူကျိုးခန့်ညာရသောဘုန်းတော်အကြီးမြတ်ဆုံးမင်းဧခရစ်ဖြစ်လိုသောအလွန်တရားဆန္ဒဖြင့်တိုင်းတကာပြည်တကာကိုလဲ့လဲစစ်ထိုးနေလိုသောရှင်ပြန်မျိုးဘေဘီလုံတွင်မေမေရရမရှိခဲ့ယခုအခါ၌ကဘေဘီလုံသည်မြို့ကြီးပြကြီးတစ်ခုအဖြစ်မတည်ရှိတော့ဘေဘီလုံကိုနှစ်ပေါင်းထောင်ချီအောင်တည်ဆောက်ခြင်း
ထိန်သိမ်းပြင်ချင်းများပြုလုပ်ခဲ့သည့်စွမ်းရည်ထက်မြက်လာတို့ပုပ်ကိုတို့ရုတ်ရော့တက်ွယ်သွားကြပြီးမကြာမီပင်ဘေဘီလုံသည်မြို့ဟောင်းမြို့ပြအဖြစ်မင်းမိန်တင်ခေါ်သွားခဲ့သည်ဘေဘီလုံမြို့ဟောင်းသည်ယနေ့အီရန်နိုင်ငံမြို့တော်ဘဂဒတ်၏တောင်ဘက်မိုင်60ခန့်အကွာ၌တည်ရှိသည်တချိန်ကဆေးရည်တောက်မြင်ရများဖြစ်ထွန်ကားစီပင်ခဲ့သည့်ဤဒေသသည် ယခုအခါ၌ထိုးစေကံတူးမြောင်းတို့မပေါ်ပေါက်မီကာလတကယ်တို့၆တရောင်းသည့်လွင်တီးခေါင်ကန္တရာဒေတာပြန်ဖြစ်လျက်ရှိသည်လေဝိတိုင်းလွင်ပြန့်လာသည့်တေးမုံများကိုတွန်းလံကကြိုးစားရှင်တန်ကြသည့်ညက်ရန်အချို့နှင့်ပျောက်တိပျောက်ကြားခြုံပင်ငင်များတာကြံရှိတော်သည်စပါးတိနံတို့ဖြင့်စိန်လံတော်စိုက်ခင်များကိုမမြင်ရတော့တိုက်တာအင်ချေတို့ဖြင့်စီပင်လာတော်မြို့တော်ကြီးသည်လည်းဒီနေရာတွင်မရှိတော့ ခီးနင်လာသည့်ကုန်တယ်အုပ်စုကြီးများကိုလည်းမတွေ့ကြရတော့အိမ်မွေးတိရစ္ဆာန်တစုနှင့်အတူဟိုမဒီတို့ရွှေ့ပြောင်းနေထိုင်တတ်သည့်အာရမျိုးနွယ်စုများသာဒီဒေသတခွင်တွင်ကျဲပြန့်နေထိုင်လျက်ရှိတော်သည်ဤဒီမှာလွန်ခဲ့သောနှစ်ပေါင်း2000လောက်ကစတင်ဖြစ်ပေါ်ခဲ့သည့်ဘေဘီလုံ၏ပြောင်းလဲသွားသောအနေအထားဖြစ်၏တနည်းဆိုတော့ဥရောပတွင် ခရိယန်ယင်ကျေးမှုထွန်ကားပေါ်ပေါက်စကာလမှာပင်ဘေဘီလုံသည်ရှေးမျိုးတော်ဟောင်းဘဝကြာရောက်ခဲ့သည်ဟုဆိုနိုင်သည်ယူဖရက်တီးမြစ်ဝန်းဒေသ၏ယင်ကျေးမှုတင်ကိုပပျောက်သွားပြီးသည့်နောက်တွင်ယခင်တိုက်တာအင်ယာတို့နေရာ၌တောင်ကုန်းကြီးငယ်များဖြစ်ပေါ်လာခဲ့သည်ဖြတ်တန်းသွားလာကြသောခီးတွေတို့သည်ဤနေရာ၌ကုန်းကြီးကုန်းငယ်ပေါ်လာသည့်ဟူဒီမအပထူးထူးခြားခြား ဆေးဝင်စားမှုမရှိခဲ့ကြပြီးခဲ့သောရာစုနှင့်အနည်းငယ်အတွင်းမူရှေးဟောင်းတုတေသနတမားတို့ဤနေရာတို့အဆက်မပြတ်ရောက်ရှိလာခဲ့ကြသည်သူတို့အားစတင်ဆွဲဆောင်သောအရာမှာရှာရှာပပတခါတရံမိုးလေတေးထန်ချင်းအဆိုပါတောင်ကုန်းကြီးငယ်တို့ကိုရေတိုက်စားရာမှပို့ထွက်လာသည့်ရှေးမြေဦးမြေခွတ်များအုတ်ကျိုးအုတ်ပဲ့များဖြစ်၏ဥရောပနှင့်အမေရိကရှိပြတိုက်များ၏ထောက်ပံ့ငွေဖြင့်မြို့ဟောင်းတုဖော်ရဲ့အဖွဲ့များ ဒီဒေတာတို့ရောက်လာကြပြီးတောင်ကုန်းများကိုတူးဆွဖို့ထုတ်ကြသည်ဒီအခါမြို့ဟောင်းကြီးငယ်တွေပေါ်လာသည်ဒီအထဲတွင်ဘေဘီလုံလဲအခုအပါဝင်ဖြစ်သည့်နှစ်ပေါင်း2000မြောက်ကာလတွင်လေနှစ်အတူလွင်ပြန့်လာသည့်ဖုံမုံတေးမုံများသည့်လူသူကိမဲ့သည့်အဆောက်အုံများကိုတဖြည်းဖြည်းချင်းဖုံလွှမ်းရင်းတိုက်တာအင်ယာများကိုတောင်ကုန်းများအဖြစ်သို့ပြောင်းလဲပစ်ခဲ့သည် အင်ယာဆိုယာ၌လည်းအပေါ်ပိုင်းများမပါအောက်ခြေပိုင်းများလောက်သာကြံရစ်ချင်းဖြစ်၏အဆောက်အအုံများမှာအဓိကအားဖြင့်အုတ်အင်္ဂဒေတို့ဖြင့်ဆောက်လုပ်ခဲ့ကြခြင်းဖြစ်တော်လဲနိုင်ရန်နှင့်အမိုးအကာများမှာရေလေတို့တိုက်စားမှုတန်ကြောင့်ပွန်းပဲ့ပျက်စီကမြေမုံတေးမုံဘဝတို့ကူးပြောင်းသွားခဲ့ကြသည်တချိန်ကကြီးကျယ်ခန္ဓာတော်ဘေဘီလုံသည်မြေကြီးအောက်ရောက်သွားပြီဆိုသည့်အခါအပေါ်ယံယုတ် ရတ္တမကအမီနာမပင်ပျောက်ွယ်ခဲ့တော်သည်ဒီဒေတာတွင်ဘေဘီလုံဆိုသောမြို့ကြီးတစ်မြို့ရှိခဲ့ဘူးသည်ဟူ၍တဇွန်းတစပြောပြနိုင်သူပင်မရှိခဲ့တော့ရှေးဟောင်းတုတေသနတမားတို့တကုံးချင်းတတောင်ချင်းတူးဆွာကနန်းတော်ကြီးမြို့ယိုကြီးဖျားရှိခိုးကြောင်ကြီးဂူဘိတ်မန်ကြီးများနှင့်လန်ကြီးလန်းငယ်များကိုစနစ်တကျဖော်ထုတ်ရင်းဖြစ်တာတချိန်က ဒီနေရာတွင်အလွန်ကြီးကျယ်စီကတော့မြို့ကြီးတစ်မြို့ရှိခဲ့သည်ထိုမြို့ကဘေဘီလုံသည်ဟူ၍တရှိလာခဲ့ကြခြင်းဖြစ်သည်ရှေးဟောင်းတုတေတီတို့ကဘေဘီလုံအပါအဝင်ယူဖရက်တစ်နှင့်တိုက်ဂရိတ်မြစ်နမွာကြားရှိရှေးမြောင်းဟောင်းများသည်ကမ္ဘာမှာတမ်းမှတ်ရာတိတိကျကျရှိသည့်ရှေးခေတ်ဦးလူယင်ကျေးမှုအဆောက်အအုံများထဲတွင်အစောဆုံးဖြစ်သည်ဟုယူဆကြသည်ဘေဘီလုံသည်လွန်ခဲ့သောနှစ်ပေါင်း
နေထိုင်လျက်ရှိကြကြောင်းသိရှိရသည်ဒီထက်ပင်မိမြစိုးစိုးကလေးက၎င်းပုံစံမျိုးနေထိုင်တတ်ခဲ့ကြောင်းကိုကမတိနိုင်ခဲ့ကြပေထိုခေတ်ဘေဘီလုံသားဆူမာရိုက်တို့သည်မိမိတို့လုံခြုံမှုအတွက်အကာအယံများတိဆောက်တတ်ယုံများသာယဉ်ကျေးကြသည်မဟုတ်အတိအမြင်ကျေသူပညာတတ်သူများလည်းဖြစ်ကြသည်တရှိရသလောက်ကဘာမတန်များအရ၎င်းတို့သည်ကနဦးခတ်ဘေဒပညာရှင်များကနဦးတင်ချာတမများကနဦးငွေကြေးပညာရှင်များနှင့်စာဟူဒီကိုပထမဆုံးတီထွင်သုံးဆွဲကြသူများဟုဆိုရမည်ဖြစ်သည်ဘေဘီလုံသားတို့၏ဆေကံတူးမြောင်းစနစ်များအကြောင်းပြောခဲ့ပြီးဖြစ်သည်တူးမြောင်းနေရာဟောင်းများမှာတေးဖို့သည်ဖြင့်တင်ကိုပျောက်ကွယ်သလောက်ဖြစ်နေပြီးတို့တော်ချေရာကောင်း၍ကရသည်သည်အချို့တူးမြောင်းကြီးများမှာရင်းဆက်နှကောင်းရင်ပေါင်တန်းစီးသွားနိုင်လောက်အောင်ကျေဝန်းသည်တူးမြောင်းဖြစ်ရေတွေ့သောအလုတ်သာ၎င်းတို့လောက်ကြသည်မဟုတ်ယူဖရတီးနှင့်တိုက်ဂရီမစ်တို့၏မြေဝဒေတာများရှိခြေပြန့်သောဆွညွန်တော်ကြီးများကိုစိုက်ပြိုးမြင်ဖြစ်ပြောင်းလဲပြစ်နိုင်ရာအတွက်လည်းရေနှုတ်မြောင်းများကိုစနစ်တကျအကွက်ချတူးဖို့ခဲ့ကြသည်ပြင်ပပုပ်ပူများထဲမှဘေဘီလုံအချောင်းမျက်မြင်ကိုတွေ့ရေးသားခဲ့သည့်ဦးသေးသောပုပ်ကိုမှဘေဘီလုံပြည်ကြီးကောင်းစားစဉ်ကာလကကိုတိုင်ကိုကျသွားရောက်လေပတ်ခဲ့ပြီးသောဂရိသမိုင်းဆရာခရီးတေကြီးဟေရိုဒိုတပ်စ်ဖြစ်သည်ဘေဘီလုံမြို့ကြီးကိုကွက်ကွက်ကွင်းကွင်းမြင်အောင်သူဖော်ပြခဲ့သည်ဘေဘီလုံသားတို့၏ထူးခြားသောဒလိဇရိုက်များကိုလည်းသူမှတ်တမ်းတင်ခဲ့သည်ထို့ပြင်ဘေဘီလုံဒေသမှမြေယာတို့မြေစီဩဇာပြေဝလာပုံနှင့်ဂျုံပါလီစတီတို့အထွက်ကောင်းလာပုံအကြောင်းများလည်းသူဖော်ပြခဲ့သည်ဘေဘီလုံ၏ကြီးကျယ်ခမ်းနားမှုများကိုယ်ပျောက်သွားခဲ့ပြီဖြစ်တော်လဲဘေဘီလုံသားတို့၏အတိပညာနှင့်ဉာဏ်အမြုံမြင်များကနောင်လူတို့အတွက်ကြံရှိနေစေဖြစ်သည်ဒီအတွက်မူ၎င်းတို့၏မတ်တန်ရေးထိုးခြင်းဒလိအထများကိုကျွန်ုပ်တို့ကျေးဇူးတင်ကြရမည်ဖြစ်သည်ထိုခေတ်ထိုအခါကစက်ကူမပိုသေးသည်ဖြစ်ရာမတ်တန်များကိုရှင်စည်းပြားများတွင်ရေးထိုးကြရသည်စူထိုင်းထိုင်းရှင်စည်းချက်ပေါ်တွင်စူးနှစ်ထွင်း၍ရေးပြီးသည့်နောက်၎င်းစာချက်ကိုအုပ်ဖုတ်သလိုဖုတ်လိုက်သောအခါအုပ်ချုပ်ပြားကဲ့သို့မာကြောခိုင်ခန့်သောသာချများရလာသည်ရင်းအုတ်ခွက်စာများမှာအလျား၈လက်မှအနံ၆လက်မှအထူတလက်မှခန့်ရှိတတ်ကြသည်၎င်းစာချက်များကိုဒီကနေ့စက်ကူများသုံးဆွဲသလိုအတော်တွင်တွင်ကျကျပင်သုံးဆွဲခဲ့ကြသည်ကပီးစာတန်းများရေးထိုးသည်ကပြာလင်္ကာရေးသားသည်တမိုင်းများဘရင်အမိန့်တော်ပြန်တန်းများကုဒ္ဒဥပဒေများလည်းဒီစာချက်တွေမှပင်မတန်းတင်သည်ထို့ပြင်မြေယာကြေးကျွန်းစသည့်ဥစ္စာပစ္စည်းပိုင်ဆိုင်မှုဆိုင်ရာအထောက်အထားများစာချုပ်စာတမ်းများဂတိပြုလက်မှတ်များပေးစာများစသည့်တို့အတွက်လည်းဒီစာချက်များကိုပင်အသုံးပြုကြသည်မြို့ဟောင်းမှသူဖော်ရရှိသည့်အဆိုပါစာချက်များကိုဖတ်ရှုကာရှေးဘေဘီလုံသားတို့၏နေ့စဉ်လူနေမှုဘဝအခြေအနေများကိုလည်းအသေးစိတ်လေ့လာသိရှိနိုင်ခဲ့ကြသည်ဥပမာပုံစုံဆိုင်ပိုင်ရှင်သူရေးထိုးခဲ့သည်ဟုမှတ်ယူရမည်စာထုတ်တစ်ခုတွင်၎င်း၏ဆိုင်တို့မိတိနှင့်ရက်ကမိတို့သောအမည်နာမရှိသည့်ဈေးဝယ်သူတို့နွားမတစ်ကောင်နှင့်ရောက်ရှိလာပြီး၎င်းနွားမကိုဂျုံ9အိတ်နှင့်လေးလေကြောင်းဂျုံ3အိတ်ကိုလက်ငင်းယူသွားပြီးကြံ4အိတ်ကို၎င်းအလိုရှိသောအချိန်လာယူလျင်ပေးရန်ဖြစ်ကြောင်းရေးမှတ်ထားသည်ကိုတွေ့ရှိရ၏စာချက်များမှာမျိုးဟောင်းကြီးကိုဖုံးအုပ်နေသည့်တေးမုံမြေမုံများအောက်တွင်မပြက်မစီးတည်ရှိနေရာရှေးဟောင်းသူတေသနာတမားတို့အနေဖြင့်စာချက်ပေါင်းထောင်ကောင်းများစွာစုဆောင်ရရှိခဲ့ပြီးဖြစ်သည်အချို့နေရာများတွင်မူစာကြည့်တိုက်ကြီးတစ်ခုလုံးလောက်ပင်သူဖော်ရရှိခဲ့ကြသည်ဘေဘီလုံ၏ 2K အံဖွဲညာထဲတွင်အထင်ရှားဆုံးတစ်ခုကမြို့ကိုဝန်းရံထားသည့်မြင့်မားသူထေးလာတော်မြို့ရိုးကြီးဖြစ်သည်ရှေးခေတ်လူတို့ပြောစမပြုကြသည့်ကဘာအန်ချီဖွေရာခုနှစ်ပါးထဲတွင်ဘေဘီလုံမြို့ယုံကြည်အားအီဂျစ်ပြည်မှပီရမစ်ကြီးများနှင့်တံတန်းထဲထည့်သွင်းဖော်ပြခဲ့ကြ၏မြို့ဤမူလပထမမြို့ယုံကိုတိဆောက်သူမှာအဥပိုင်းကာလဘေဘီလုံတွင်စိုးစံခဲ့သောဘုရင်မဆေမီရာမီဖြစ်၏
တို့တော့ထိုပထမမြို့ရိုးဟောင်းကိုဒီခေတ်တူဖို့တူတို့အစအရှာမရကြပေအမြင့်ကိုလည်းတိတိကျကျပြောနိုင်ခြင်းမရှိကြပေရှေးမတန်မတ်ရများအရသာ၎င်းဒီအမြင့်ပေ50 60မြရှိပြီးအပြင်ဘက်မျက်နာကိုမီးတင့်အုပ်များဖြင့်ပြုလုပ်ထားကြောင်းမြို့ရိုးအပြင်နာကတ်လျက်နက်ဆိုင်တော်ရေကျုံးတစ်ထပ်ကာယံထားကြောင်းများသိရှိရသည်နောက်ပိုင်းတိဆောက်သည့်ပို၍ထင်ရှားကြော်ကြသောမြို့ရိုးကြီးမှာခရစ်တော်မပေါ်မီနစ်ပေါင်း600ခန့်ကဘီယင်ငါဘိုပိုလာစာဆောက်လုပ်စေခဲ့ခြင်းဖြစ်သည်မြို့ရိုးတိကြီးမှာကြီးကျယ်လွန်းလာသည့်ဖြစ်ရာ၎င်းလက်ထက်တွင်မပြီးစီးနိုင်ဘဲတားတော်နေဘုခတ်နေဇာလက်ထက်တွင်မှအပြည့်တရ၏နေဘုခတ်နေဇာကခရစ်ယာန်ဓမ္မကျမ်းစာတွင်ဖော်ပြခြင်းခံရ၍အလွန်ထင်ရှားလာသောဘေဘီလုံမြင်းတစ်ပါးဖြစ်ပေသည်၎င်းမျိုးရိုးတိကြီး၏အမြင့်နှင့်အလျားတို့မှာကြားရသူတို့ယုံဖွယ်ရာမရှိအောင်ကြီးမားလာ၏အခိုင်အမာရေးသားသောအချို့မှတ်တမ်းများအရမြို့ရိုး၏အမြင့်သည်ပေ160ခန့်ရှိသည်ဟုဆိုပေရာဒီနေ့ခေတ်15ထအဆောက်အုံတစ်ခုစာများရှိ၏ပတ်လေအလျားကအနည်းဆုံး9မိုင်အများဆုံး17မိုင်ခန့်လောက်အထိရှိသည်မြို့ရိုး၏ထိတ်မြင့်နေစာမှာအလွန်ကျေဝန်းလာ၍မြင်းချောက်ကောင်ကသည့်ယထာကြီးတစည်းလုံးပြင်မြို့ရိုးထက်၌လဲပတ်မောင်းနှင်တွာလာနိုင်သည်ဆို၏ထိုမြကြီးကျယ်လာသောအဆောက်အုံကြီးသည်ယခုအခါ၌အောက်ခြေအုံမြင့်ပြင်လျင်တစိမ့်တဒေတာများသာကြံရစ်တော့အောင်ပျောက်ကွယ်သွားခဲ့သည်ပျက်စီးယိုရင်းရချင်းအကြောင်းရင်းများနှင့်ရေလီတို့တိုက်စားခြင်းထက်ပို၍အဓိကကျသောအချက်မှာနေပေါင်းများစွာကာလအတွင်း၎င်းဒေတာတခွင်တွင်နေထိုင်သည့်အာရတ်တို့အဆောက်အုံများကိုဖြိုဖျက်ယူငင်ကြခြင်းဖြစ်၏ကေခိဘေဘီလုံမြို့တော်ဖွဲ့စည်းတည်ဆောက်ထားပုံမှာယနေ့ခေတ်မြို့များနှင့်သဘောချင်းစင်တူ၏မြို့တွင်း၌လမ်းကြီးလမ်းငယ်များဈေးဆိုင်ကနာများရှိ၏မြတ်ထဲလေးလေရောင်းချသည့်ခေါင်းရွက်ပြတ်ထိုးဈေးတေများလည်းရှိ၏ခန္ဓာလာတော်ဘုံဘိတ်မှန်များဖျားရှိခိုးကြောင်များနှင့်၎င်းတို့ကိုကြည်မူလျက်တည်င်းတုံးနေထိုင်ကြတော့ဘုံတော်ကြီးများဘာသာရေးအကြီးအကဲများရှိ၏မြို့တော်တွင်း၌ဘရင်မင်းမြတ်နှင့်မူမတ်ဘူပါများအတွက်တတိတခြားလုံခြုံစွာစီမံထားသောနန်းမြို့ရှိ၏နန်းမြို့ကိုကာယံထားသောတိုင်းများမှာမြို့တွင်းရှိအခြားနိုင်ငံတိုင်းများအားလုံးထက်မြင့်၏ဘေဘီလုံသားတို့သည်ပကြီးပဘူးအမှုပညာများ၌လည်းကျွမ်းကျင်လိမ္မာကြ၏ပတိန်အတတ်ပတင်းအတတ်စသည်များလဲကောင်းစွာတက်မြောက်ကြ၏သူတို့၌ကျွမ်းကျင်သောရက်ကန်းပညာတေများရှိ၏စိုက်ပျိုးရေးတုံကရိယာတဇပလာများစစ်လက်နက်ပစ္စည်းများကိုတီထွင်ပြုလုပ်တတ်သည့်တတ်ထုကျွမ်းကျင်သူများရှိ၏ဘေဘီလုံပတိန်ဆရာတို့သည်အလွန်လက်ရမြောက်သောလက်ဝတ်ယတနာများဖန်တီးပြုလုပ်ခဲ့ကြသည်ကျွယ်ဝသောမြို့သူမြို့သားများတို့၏တင်းကျိုင်းနေရာများမှတူးဖော်ရရှိသည့်လာဘဆန်းကြေသောယတနာပစ္စည်းများကိုကဘာပြတိုက်ကြီးများတွင်ယနေ့ပြတထားပေသည်ကဘာကြီးအခြားသောနေရာအားလုံးနီးပါးလောက်တွင်ကြောက်ပစိများကြောက်လက်နက်များတုံးဆွေးနေကြဆဲအချိန်၌ဘေဘီလုံသားတို့သည်တတ်ထုဖြစ်ပြုလုပ်သောပစိများလံများတတ်ထုကောင်းစုများတံများနှင့်အမဲလက်ချင်းစစ်တိုက်ချင်းများပြုလုပ်နေခဲ့ကြပေပြီထို့ပြင်ဘေဘီလုံသားတို့သည်ကုံတွယ်မှုအတတ်ငွေကြေးအတတ်တို့တွင်လဲကျွမ်းကျင်တတ်သိကြသူများဖြစ်သည်ကဘာမတန်များအရ၎င်းတို့သည်ကဘာ၌ငွေကြေးဟူသည်ကိုပထမဆုံးတီထွင်သုံးဆွဲကြသူများဖြစ်၏အလားတူပင်ငွေချေးစာချုပ်ဂတိစာချုပ်ငင်ရာစတီတို့ပိုင်းဆိုင်ကြောင်းအထောက်အထားစာချုပ်စာတန်းဟူသည်များကိုလဲ၎င်းတို့ပင်အူးအဆအသုံးပြုခဲ့ကြပေသည်ဘေဘီလုံမြို့ကြီးထွန်းကားစီပင်လျက်ရှိသည့်နိကာလများစွာအတွင်ယင်အားတိုက်ခိုက်သိမ့်ပတ်ရန်ထိုးစစ်ဆင်လာသောရန်သူပေါင်းမြောက်များစွာရှိခဲ့ပူ၏မြို့ကိုဝန်းရံကြပိတ်ဆို့ကြ၏မြို့တတိုင်းပေါ်ကြိုတဲ့ရန်စူးစားကြ၏ထိုးစစ်ဆင်သောတပ်များမှတခါတရံစစ်တရင်အားတင်းချီသည့်အထိကြီးမားများပြားကြ၏စစ်ဆင်ရာအတွက်လက်နက်ရိတ်ခါစသည့်များကိုနှစ်နှစ်သုံးနှစ်ကြိုတင်စီစဉ်ပြင်ဆင်ပြီးမှစစ်ပွဲစတင်နိုင်ကြ၏ရာစုနှင့်များစွာကာလအတွင်းထိုမြကြီးမားသောအင်အားတို့အချိန်ချင်းထုံးနှက်မှုတံကိုဘေဘီလုံသည်ကြံ့ကြံ့ခံခဲ့၏တို့တော် BC 540ခန့်တွင်မူရန်တုလက်တွင်ကျဆင်းခဲ့ရလေသည်
မြို့တတိုင်းကြီးကိုရန်သူတို့တဲ့ရောက်တင်ပိုက်နိုင်ခဲ့ခြင်းကမဟုတ်ဥပေတံမြင့်ဖြစ်လက်ဖျားခြင်းကိုခံလိုက်ရခြင်းဖြစ်၏ထိုစဉ်ကဘေဘီလုံတွင်စိုးစံလျက်ရှိသောရှင်ဘီရင်နာဗူနီဒတ်သည်အကြံပေးပုဂ္ဂိုလ်တို့ဖျားယောင်းပြောဆိုသည့်အတိုင်းလိုက်နာလျက်ရန်သူဘီရင်စီရတ်၏တပ်များကိုမြို့အတွင်းမှမခုခံဘဲမြို့ပြင်သို့ထွက်၍တိုက်၏မြို့ပြင်တိုက်ပွဲတွင်အရေးနှိမ့်၍ဘေဘီလုံတပ်များဝေးရာပြေးကြသောစီရတ်သည်ဟင်းလင်းပွင့်တော်မြို့တကားမှအသာအစီမဲ့ဝင်ရောက်ကာမြို့ကိုသိမ်းပိုက်လေသည်ယင်း၏နောက်တွင်မူဘေဘီလုံ၏ဂုံတရေသည်၎င်းတကိုးအချိန်အဝါတို့သည်၎င်းတောက်လျှောက်ပြင်ကျဆင်းခဲ့၏ရာစုနှင့်အနှဲငယ်ကြသောအချိန်၌မူဩဇာကျသောမြို့ပြနိုင်ငံတို့၏ထုံးစံအတိုင်းလူတူတို့စွန့်ခွာခြင်းရွှေ့ပြောင်းခြင်းဖြင့်တဖြည်းဖြည်းအဆောင်အရှောက်ကင်းသောမြို့ပိုင်ရှင်မဲ့သောမြို့ဖြစ်လာခဲ့သည်ထိုအခါမြေဆိုင်မြေခေးတွင်အခြေခံလျက်တည်ဆောက်ရယူခဲ့သောကြီးကျယ်ခန္ဓာမှုတို့သည်ရေလေတို့ဖြိုဖျက်တိုက်စားမှုတန်ကြောင်းမြေမုံမြေသားဘဝတို့ပင်ပြန်၍စုတည်လာခဲ့ရသည်ဗီလုံ၏ကျဆင်းခြင်းကနောက်တစ်ကြိမ်ပြန်နလံမထူနိုင်အောင်ကျဆင်းသွားခဲ့ခြင်းမျိုးဖြစ်သည်တို့တော်မြို့ပြအဆောက်အုံများသာပျောက်ဆုံးခဲ့သည်ယင်းဤယင်ကျဲမှုအမွေအနှစ်များကနောက်လူတို့ထံအမြောက်အများပင်တင်ကြံရစ်ခဲ့သည်မြို့တတိုင်းများဖျားချောင်းအဆောက်အုံများမြေမုံဘဝပြောင်းလဲခဲ့သည်မှာနိပရိစေတကြာပြီးဖြစ်တော်လဲဘေဘီလုံကပေးခဲ့သောအတိညာပညာအမွေတို့ကဒီနေ့ခေတ်တိုင်အဒွန့်ရှေတည်တန့်ခဲ့ပေသည်နောက်ထပ်ကျွန်တော်တင်ဆက်ပေးမယ်တူတာစာပေရတာစာပေများကိုနားဆင်ခံစားနိုင်ဖို့အတွက်ကျွန်တော်ရဲ့မြန်မာ audio store channel လေးကို subscribe လုပ်ထားဖို့မေ့ပါနဲ့နော်။နားထောင်အားပေးကြတဲ့လူအယောက်စီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။